이제 슈 이만 말해 그러고 지질 때 말해 그러 야 주무친 뼈치만에 여친 시간 고 그러 변에 야 유래 오래 됐다 테마 그러 야 주무이 텀판에 야고 레피 칸사야 시세바 그러 야 봉도고 티샤지로 두 여친 시간 피세바 특히 예수 나만의 스타 사피바이 아멘 아멘 그러 이 파롱가 아 위니 세카나 เนาะไอ้นี่อาจารย์ญากูเนาะตลอดเลยเนาะอติไอ้จัจจะวิงาแค่ปี้ๆဖြစ်တယ်ตอนဒီတပတ်မှာအဓိကဒီဝိညာဉ်စိတ်ခန္ဓာเนาะလူတကူတဲ့လူတယောက်แท้မှာဒီအစိတ်အပိုင်းက၃ပိုင်းရှိနေတဲ့အခါမှာเนาะဖခင်ကလည်းဒီကဲတင်ချင်းရွေးနှုတ်ချင်းအမှုပြုတဲ့အခါမှာเนาะဒီ၃ပိုင်းစလုံးကိုเนาะရွေးနှုတ်ကဲတင်နေတယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့အနေငယ်ဝိငာချင်တာဖြစ်ပါတယ်ဆိုတော့လူရဲ့ဝိညာဉ်စိတ်ခန္ဓာလို့ပြောရင်တော့ကျွန်တော်တို့ဆက်ဝိုင်းနဲ့ဆွဲထားရင်လေဒီကဝိညာဉ်ကိုကျွန်တော်တို့အတွင်းဆုံးမှဆွဲတယ်ပြီးရင်အပြင်တကွင်းကိုတော့စိတ်နော်အပြင်ဆုံးကိုတော့ခန္ဓာပေါ့နော်ဆိုတော့အဲ့ဒီတော့ဖခင်ကအနည်းအားဖြင့်နော်ကျွန်တော်ပုံနည်းနဲ့ပြချင်ပါတယ်โอเคကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာဒီနော်ဝိညာဉ်စိတ်ခန္ဓာနော်အဝိုင်းလေး၃ဝိုင်းပေါ့နော်ဆိုတော့အဲ့ဒီမှာဖခင်ဝိညာဉ်ကတော့အတွင်းဆုံးအလေပေါ်ဟူပေါ့နော်ပြီးရင်အပြင်ဖက်နော်အပြင်ဖက်ဆုံးမှကြတော့နော်ခန္ဓာနော်ခန္ဓာရုပ်ခန္ဓာဖြစ်တယ်ဆိုတော့အဲ့ဒီအတွင်းဆုံးအလေပေါ်ဟူနဲ့အပြင်ဖက်ဆုံးနော်အဲ့ဒီအရာကိုနော်ကြားမှာနော်အလေပေါ်ဟူနဲ့အပြင်ဖက်ဆုံးကြာမှာเนาะစိတ်ကဒီရှိနေတာဖြစ်တယ်ဆိုတော့เนาะဖခင်ကကဲ့တင်တဲ့အခါမှာเนาะပထမဆုံးเนาะအတွင်းဆုံးအပိုင်းမှာရှိတဲ့လူရဲ့ဝိညာဉ်ကိုအရင်ကဲ့တင်တယ်ဆိုတာကိုကျွန်တော်တို့ယဉ်နားလည်းဖွင့်လို့တယ်ဒါဆိုရင်ကျွန်ုပ်တို့ရဲ့ဝိညာဉ်ထဲမှာကျွန်တော်တို့ရဲ့ကဲ့တင်ရှင်အဖြစ်เนาะခရစ်တော်ကိုကျွန်တော်တို့เนาะလက်ခံလိုက်တယ်ပေါ့เนาะလက်ခံလို့လည်းရသွားတယ်တစ်ချိန်တုန်းကလက်ခံလို့မရတစ်ချိန်တုန်းကခရစ်တော်ဆိုတဲ့เนาะကယ်တင်ရှင်ကိုเนาะကျွန်တော်တို့လက်ခံလို့မရခင်ခရစ်တော်ဆိုတဲ့ကယ်တင်ရှင်ကိုကျွန်တော်တို့အသက်ဝိညာဉ်ထဲမှာเนาะကျွန်တော်တို့လက်ခံလို့ရတဲ့အချိန်ကဘယ်အချိန်လဲဆိုတော့အဲ့ဒီတခင်ကเนาะဖြစ်စဉ်၅ဆင့်ကိုဖြတ်တန်းပြီးတဲ့အချိန်မှာကျွန်တော်တို့လက်ခံလို့ရသွားလက်ခံလို့ရတဲ့အချိန်ကလည်းဒီကျေးဇူးတော်ကာလနှစ်2000အတွင်းမှာပဲဖြစ်နေသေးတယ်။လွန်ခဲ့တဲ့အာဒံကနေတခင်ယေရှုကြွလာတဲ့အချိန်ထိနှစ်ပေါင်း4000အတွင်းမှာရှိတဲ့လူတွေဟာတခင်ဖျားကိုမိမိရဲ့အသက်ဝိညာဉ်ထဲမှာလက်ခံလို့မရခဲ့ဘူး။နော်ဖျားကကောင်းငင်ပုံမှာပဲနေပြီးတော့ဒီနေ့လူစီမှာလာပြီးတော့နော်နမိတ်လက္ခဏာပြုပြီးပြီးစကားလာပြောပြီးပြီးဆိုရင်ကောင်းငင်ကိုပဲပြန်တက်သွားရတဲ့အခြေအနေရှိတယ်เนาะဆိုတော့ဖခင်ကเนาะသခင်ယေရှုကြွလာတဲ့အခါမှာเนาะကျွန်တော်ခရစ်စမတ်တရားဒေသနာတိုင်းကျွန်တော်တို့ပြောနေတဲ့အေမာနွေလကျွန်တို့နဲ့အတူနေတဲ့ရှိတဲ့ဘုရားသခင်เนาะဘုရားသခင်ကနာဝိညာဉ်ဖြစ်တဲ့အတွက်เนาะကျွန်တို့ရဲ့ဝိညာဉ်ထဲမှာအမြဲအတူရှိမှာဖြစ်တယ်အဲ့တော့အဲ့ဒီဖခင်ကเนาะလူဇာတိအဖြစ်ကို33နှစ်ခွဲခံတယ်လူအနေနဲ့မွေးတယ်လူဇာတိအဖြစ်33နှစ်ခွဲအသက်ရှင်တယ်နော်အဲ့ဒါကို incarnation လို့ခေါ်တယ်ပြီးရင်ကားတိုင်းပေါ်မှာနော်အသက်ပေးနော်အတွေ့အုံပြီးတော့အသက်ပေးရဲ့နော် crucifixion ဆိုတဲ့အသက်ထေခံခြင်းနော်ထေခြင်းကိုဖြတ်သွားပြီးတော့သုံးရက်မြောက်တော့နေ့မှာ resurrection ဆိုတဲ့ထေခြင်းကနေပြန်ရှင်ပြန်ထမြောက်ခြင်းပြီးရင်နော် ascension ဆိုတဲ့ကောင်းကင်ဘုံတက်တထကိုတက်ကြွသွားခြင်းဆိုတဲ့အရာနော်တက်ကြွသွားပြီးတော့ခမည်းတော်ရဲ့လက်ရာဖက်မှာထိုင်ပြီးတော့ဒီနေ့ကျွန်တော်တို့မှာတော့စတောင်းပြေးနေုံမကဘူးယနေ့သူ့ကိုလက်ခံတဲ့ယုံကြည်သူရဲ့ဝိညာဉ်ထဲမှာအသက်ကိုပြေတော်ဝိညာဉ်တော်ဖြစ်လာရောက်ပြီးတော့ကိန်းဝတ်နေလို့ရသွားပြီဒါကြောင့်မလို့နော်ယောမအထူးသဖြင့်အခန်းကြီး၈ထဲမှာကျွန်တော်တို့ဖတ်ရင်နော်တခင်ယေရှုနော်တင့်အထဲ၌တင့်အထဲ၌တည်နေပြီနော်တည်နေတဲ့အရာရှိနေတဲ့အရာကိုကိန်းဝတ်နေတဲ့အရာကိုနော်ကျွန်တော်တို့ကိုအတိကထားပြီးတော့အတွင်းတင်တာကိုတွေ့ရတယ်ဒါကြောင့်ကျွန်တော်တို့ဒီမှာရှိတဲ့ယုံကြည်သူညီကိုညီမအရောက်ချင်းစီတိုင်း
အဲ့ဒီတည်ခြင်းကနေရှင်လာတဲ့ခရစ်တော်ကိုကျွန်တော်တို့လက်ခံတဲ့အချိန်ကနေစပြီးတော့ကျွန်တို့ရဲ့အတ္တအแทမှာဝိညာဉ်အတ္တမွေးဖွားခြင်းရသွားတယ်เนาะအဲ့ဒီသခင်ကเนาะကျွန်တို့ရဲ့ဝိညာဉ်အแทမှာအသက်အဖြစ်เนาะအသက်ရှူတာကျွန်တော်တို့ရှူတယ်เนาะအသက်ရှင်နေတယ်เนาะအသက်ရှင်နေဆိုတာကလေเนาะငါသွားပြီးတော့လေရှူလိုက်ဦးမယ်เนาะငါအောက်ဆီဂျင်သွားရှူလိုက်ဦးမယ်เนาะပြီးရင်ကငါခဏအောက်ဆီဂျင်မရှူဘဲခဏနေအဲ့လိုမျိုးမဟုတ်လေအသက်ဆိုတာနေ့စဉ်စက္ကန့်တိုင်းရှူတွင်းရှူထုတ်ရှူတွင်းရှူထုတ်နေတာလေเนาะဆိုတော့အသက်အဖြစ်ကျွန်တော်တို့နဲ့နေကျွန်တော်တို့အထက်မှာလာပြီးအသက်အဖြစ်နဲ့ခရစ်တော်ကနေတော့ကျွန်တော်တို့ရဲ့အသက်ရှူခြင်းအသက်เนาะရှူထုတ်ခြင်းရှူတွင်းခြင်းလုံးစုံကအဲ့ဒီအသက်ဖြစ်တဲ့အခင်ဖြစ်နေတယ်ပြီးရင်တရားအဖြစ်အသက်ကိုပြီးတော့တရားเนาะဝိညာဉ်တော်ရဲ့တရားလို့လည်းခေါ်အဲ့တော့တရားဖြစ်နေတဲ့အခါမှာမခွဲမခွာခွဲခွာလို့မရတော့တရားဆိုတာလာနောင်ဖွဲ့လိုက်တာသူတို့ရဲ့ဝိညာဉ်ထဲမှာနောင်ဖွဲ့သွားပြီတရားဖြစ်နေဥပမာသာရမဏတ်ကဒီကျွန်တော်တို့ရဲ့ပထမဆုံးအလူအာဒံထဲမှာလာနေတယ်ခန္ဓာကိုယ်ထဲမှာလာနေတဲ့အခါမှာအတွေ့အသားထဲမှာအပြစ်တရားအဖြစ်နောင်ဖွဲ့လိုက်တော့သူထွက်လို့မရတော့ထွက်လို့မရထွက်လို့မရတော့လက်ဝါးကားတိုင်းမှာတခင်ယေရှုအသေးခံတဲ့အခါမှာတွေးအသားဖြင့်လူသားခန္ဓာကိုယ်နဲ့အသေးခံတဲ့အခါမှာဒီပရမတ်အာဒံနဲ့ဆိုင်တဲ့အရာအလုံးပါတော့အဲ့ဒီထဲမှာနော်နှစ်ဆိုးနဲ့ဆိုင်တဲ့အရာအလုံးနော်အဲ့ဒီထဲမှာအကုန်နော်ထက်စီရင်ချင်းခံလိုက်ရဆိုတော့အဲ့တရားကလူရဲ့ခန္ဓာကိုယ်ထဲမှာရှိတော့မတည်မချင်းနော်သူကရှိနေရတာတရားဖွဲ့နောင်ဖွဲ့တယ်ဆိုတာအခုလေဝိညာဉ်တော်ကတော့တရားအဖြစ်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာလာပြီးတော့နောင်ဖွဲ့တော့နေလိုက်တော့သူကထာဝရနော်ထာဝရတိသူထွက်လို့မရတော့ဝိညာဉ်တော်ဘုရားကလည်းထွက်လို့မရတော့တော့ကျွန်တော်တို့ရဲ့ဝိညာဉ်ထဲကနေတရားအဖြစ်နေလိုက်တယ်ဝိညာဉ်တော်ရဲ့တရားတော့ဖြစ်နေလိုက်တယ်ပြီးရင်တော့ကျွန်တော်ရဲ့ဝိညာဉ်ထဲမှာတော့သခင်ခရစ်တော်ရောက်လာတော့တော့ဘုရားနဲ့ဆိုင်တဲ့အသက်နဲ့သာသူရဲ့ဖခင်ရဲ့သဘောတဘာဝเนาะ divine nature ဖခင်ရဲ့သဘောတဘာဝကိုလည်းသူကเนาะထည့်ပေးလိုက်တယ်အဲ့တော့เนาะကျွန်တို့ရဲ့အသက်ရဲ့ပြောင်းလဲခြင်းเนาะဒီကယ်တင်ခြင်းဆိုတာကျွန်တို့ဝိညာဉ်ကနေစရခရစ်တော်ကိုရတယ်အသက်ကိုရတယ်ဝိညာဉ်တော်ရဲ့တရားကိုရတယ်เนาะဖခင်ရဲ့သဘောတဘာဝကိုရတယ်စသည်ဖြင့်ဝိညာဉ်နဲ့ဆိုင်တဲ့ကယ်တင်ခြင်းနဲ့ဆိုင်တဲ့အရာเนาะကျွယ်ဝစွာကျွန်တော်တို့ရရှိရဲ့เนาะဒါကပထမဆုံးเนาะခရိယန်တယောက်ရဲ့เนาะအခြေခံပဲဖြစ်တယ်เนาะဆိုတော့အာဒါပေမဲ့ကျွန်တော်တို့ရဲ့เนาะဝိညာဉ်ထဲမှာကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာကျွန်တော်တို့ကเนาะဒီအာဒီခရစ်တော်ရဲ့เนาะအသက်တဖန်မွေးဖွားပြီးချင်းခံရတယ်အသက်ကိုရတယ်เนาะအသက်ကိုရသွားတဲ့အခါမှာเนาะအသက်ကိုရသွားတဲ့အခါမှာပြောင်းလဲသွားပြီးမဲ့ကျွန်တို့ရဲ့ဟုတ်ကနာစိတ်เนาะဟုတ်ကနာကကျွန်တော်တို့ဒီဝိညာဉ်ကတော့ကြွယ်ဝစွာအသက်ကိုရပေမဲ့ကျွန်ုပ်တို့ရဲ့စိတ်เนาะကျွန်တော်စိတ်မှာဟုတ်ကနအပိုင်းအစိတ်ပိုင်း၃ပိုင်းပေါ့အရင်တပတ်လုံးကတင်သွားတော့ဝင်ကတော့အသိဉာဏ်နဲ့ခံစားစိတ်နဲ့အလိုဆန္ဒ၃ပိုင်းရှိတော့เนาะအဲ့ဒီစိတ်ကအရင်အတိုင်းပဲရှိနေသေးတယ်။ဘာကြောင့်လဲခရစ်တော်ကဝိညာဉ်ထဲပဲရောက်သေးတာစိတ်စီကိုဆက်လက်ပြီးတော့ပြန့်နှံ့လာဖို့လူတည်တဲ့เนาะကျွန်ုပ်တို့ရဲ့စိတ်เนาะကျွန်ုပ်စဉ်းစားနေတဲ့အသိဉာဏ်ကျွန်ုပ်ခံစားနေတဲ့ခံစားမှုတွေကျွန်ုပ်ရဲ့အလိုဆန္ဒကเนาะမိမိရဲ့အလိုဆန္ဒအတိုင်းပဲဖြစ်နေသေးတော့စိတ်ပုတ်စိတ်ဟောင်းအတ္တဟောင်းဖန်ဆင်းခြင်းအဟောင်းအနေနဲ့ပဲဆက်ပြီးတော့ရှိနေသေးတယ်အဲ့တော့ယနေ့ကျွန်တော်ညီမတို့ရဲ့အတ္တအแทမှာကျွန်ုပ်တို့ရဲ့ဟုတ်ကနာကစိတ်အแทမှာเนาะဝိညာဉ်အแทမှာရောက်နေတဲ့ခရစ်တော်ကဆက်လက်ပြီးတော့ပြန့်နှံ့လာဖို့ရန်တွေ့အရေးကြီးတယ်เนาะဆက်လက်ပြီးတော့เนาะပြန့်နှံ့လာဖို့လိုတာဖြစ်တယ်အာမင်အာမင်ဆိုတော့အာမင်အဲ့ဒီတော့အာမင်ဆိုတော့ယနေ့ကျွန်တော်တို့ရဲ့တက်တာအထဲမှာเนาะဒီသခင်ရဲ့ပုံတံတန်နဲ့အညီရှိလာဖို့เนาะဒီဝိညာဉ်အထဲမှာအာဒီဝိညာဉ်အထဲမှာကသခင်ရဲ့တံတန်တော်ရှိပြီစိတ်အထဲမှာ
ตุยะปงตะระเนาะไม่ရှိတယ်ဘူးဖို့အရင်ကဖန်ဆင်းခြင်းအဟောင်းအတိုင်းပဲရှိသေးတယ်ဒါကြောင့်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာပုံတရံပြောင်းလဲပြီးတော့အတိပြုပြင်ခြင်းဆက်လက်ပြီးတော့ခံဖို့ရန်အတွက်လိုအပ်တယ်အဲ့ဒါကိုစိတ်ရဲ့ကယ်တင်ခြင်းလို့ခေါ်အဲ့တော့ဒီစိတ်ရဲ့ကယ်တင်ခြင်းကနော်အဲ့ဒီစိတ်မှာအပိုင်း၃ပိုင်းရှိတော့နံပါတ်၁စိတ်ရဲ့ကယ်တင်ခြင်းလို့ပြောရင်ကျွန်တော်တို့ရဲ့စိတ်ထဲမှာဘာရှိလဲဆိုအဲ့ဒီအတိညာနော်အတိညာကိုအတိပြုပြင်ပြခြင်းလိုအပ်တယ်အဲ့ဒီတော့နော်ယောမအခန်းကြီး၁၀အခန်းငယ်၁မှာနော်ဘာပြောလဲဆိုတော့နော်စိတ်နှလုံးကိုအတိပြင်ဆင်ရပုံတရံပြောင်းလဲခြင်းတို့ရောက်ကြလောလို့ပြောတယ်အဲ့တော့ဒီစိတ်နှလုံးလို့ပြောတဲ့အခါမှာတင်တို့ရဲ့အတိညာနော်ကျမ်းစာက renewing of your mind လို့ပြောတဲ့အတွက်ကျွန်တော်တို့ရဲ့အတိညာကျွန်တော်တို့စဉ်းစားတဲ့အရာကိုအတိပြင်ဆင်မှပဲပုံတရံစိတ်နှလုံးကပုံတရံပြောင်းလဲလာမယ်ဆိုတာကိုနားလည်ဖို့လို့ဒါဆိုပထမဆုံးကျွန်တော်တို့ကယ်တင်ခြင်းလို့တဲ့စိတ်ပိုင်းဆိုင်ရာကယ်တင်ခြင်းကကျွန်ုပ်တို့ရဲ့စဉ်းစားနေတဲ့အတွေ့အခေါ်အတိညာပဲဖြစ်တယ်နော်ဒါကြောင့်မလို့နော်ယနေ့ကျွန်တော်တို့ရဲ့အတ္တအထက်မှာနော်ဥပမာမိကိုမေးလို့ရတယ်နော်တင်ရဝိညာဉ်ထဲမှာအတ္တဖန်မွေးဖွားခြင်းခံရပြီလားခံရပြီကျွန်ုပ်ကယ်တင်ခြင်းရတဲ့နေ့တုန်းကခင်ခရစ်တော်လက်ခံတဲ့နေ့တုန်းကဝိညာဉ်ကယ်တင်ခြင်းရပြီလားရပြီဒါဆိုရင်တင်ရစိတ်ရောကယ်တင်ခြင်းရပြီလားလို့ဆက်မေးရင်နော်ကဲတင်ခံရနေစေ။နော်အဲ့ဒီစကားကိုဆက်ပြီးတော့ဖြေဖို့ရန်အတွက်ဖြစ်တယ်။ကျွန်တော်တို့ရဲ့အတိညာနော်အတိပြုပြင်ခြင်းခံရပြီလား။ကျွန်တို့ရဲ့အတိညာအသေးရပြီလား။ဟောင်းတော့အတိညာပဲလား။နော်ဟောင်းတဲ့အတိညာပဲကျွန်တော်အရင်ကစဉ်းစားတဲ့အရာပဲကျွန်တော်စဉ်းစားသေးတယ်ဆိုစိတ်ထဲမှာနော်ပုံတရံပြောင်းလဲခြင်းမရှိနိုင်ဘူး။နော်မယုံကြည်သူလိုပဲရှိနေတယ်။လောကီပုံတရံပဲထွက်နေမှာဖြစ်တယ်ယောမစနစ်နဲ့အရာနော်တင်တို့ဒီလောကီပုံတရံကိုမဆောင်ကြနဲ့လို့ပြောတဲ့အတွက်နော်ကျွန်တော်ဂျမတို့အားလုံးကဘာပုံတရံပဲထွက်နေလဲဆိုတော့နော်လောကီပုံတရံပဲနော်ထွက်နေတာဖြစ်တယ်နော်ဒါကြောင့်ယနေ့ကျွန်တော်တို့ရဲ့အတ္တအထက်မှာဒီလောကီပုံတရံမထွက်ဖို့ကျွန်တို့ရဲ့စိတ်နှလုံးအစ်စ်ဒီကျွန်တို့ရဲ့စဉ်းစားတဲ့အရာကအခင်ရဲ့စဉ်းစားခြင်းဖြစ်ဖို့ရတဲ့ဖြစ်တယ်နော်ဒါဆိုကျွန်တို့တို့ရဲ့အတိညာကျွန်တို့စဉ်းစားနေတဲ့အရာကျွန်တို့တို့ဘယ်လိုအစ်စ်ပြောင်းလဲလို့ရမလဲ။ကျမ်းစာတစ်ပိုက်ကပါပြောလဲဆိုတော့ယောမ8:6မှာเนาะကျွန်တို့တို့ရဲ့အတိညာကိုအတွေ့အသားပေါ်မှာထားရှိရင်သိချင်းဖြစ်တယ်။ဒါပေမဲ့ကျွန်တို့တို့ရဲ့အတိညာကိုเนาะဝိညာဉ်ဖက်မှာထားတဲ့အခါမှာအသက်ရှင်ခြင်းနဲ့ငြိမ်သက်ခြင်းဖြစ်တယ်လို့ပြောတယ်။เนาะဒါဆိုရင်နော်ယူယူလေးပဲကျွန်ုပ်တို့ရဲ့အတိညာနော်အတိပြုပြင်ပြောင်းလဲခြင်းဆိုတာကျွန်တော်ရဲ့နော်ဝိညာဉ်ဖက်ကိုထားလိုက်ရုံပဲဖြစ်တယ်ကျွန်တော်စိတ်ပိုင်းမှာရှိတဲ့ကျွန်ုပ်တို့ရဲ့အတိညာပထမဆုံး mind ဆိုတဲ့ကျွန်တော်စဉ်းစားတဲ့အရာကိုကျွန်တော်ဝိညာဉ်နဲ့ဆိုင်တဲ့အရာဖက်မှာတည်လိုက်ဖို့ပဲဖြစ်တယ်ဒါဆိုရင်ကျွန်ုပ်တို့ရဲ့အတိညာနော်ဝိညာဉ်ရဲ့အလိုအတိုင်းနာခံရင်ခရစ်တော်ရဲ့နာခံခြင်းဖြစ်လာဒါကြောင့်မလို့ကျွန်ုပ်တို့ရဲ့အတိညာကိုကျွန်တော်တို့လစ်ချင်းဖို့ရံအတွက်ဖြစ်တယ်။နော်ကျွန်ုပ်တို့ရဲ့နော်ဝိညာဉ်ကနေသခင်ဖရာကဆက်လက်ပြီးတော့ကျယ်ပြန့်ခွင့်ရဖို့ရံအတွက်ဖြစ်တယ်။နော်ဆိုတော့မူလအစတုန်းကကျွန်ုပ်တို့ရဲ့အတိညာဏ်ကခရစ်တော်မရှိဘူး။နော်ဒါပေမဲ့အခုကျွန်တော်တို့ဟာခရစ်တော်ကိုဝိညာဉ်ထဲမှာရရှိပြီဆိုရင်ကျွန်တော်တို့အတိညာဏ်ထဲမှာလည်းခရစ်တော်ကိုယ်တိုင်ပြန့်နှံ့ပေါင်းစည်းနော်အသက်ပြုပြင်လာဖို့ရံအတွက်ကျွန်တော်တို့ခံယူဖို့လိုတယ်။နော်ဒါကြောင့်မလို့တမန်တော်ပေါလုကပြောလဲဆိုတော့နော်အတိကော26မှာတမန်တော်ပေါလုကငါတို့ဟာတဲ့အခင်ဖရာရဲ့အခင်ခရစ်တော်ရဲ့စိတ်ကိုခံရကြတယ်တဲ့နော်ယုဒတန်ကျမ်းမှာအဲ့လိုပြောတယ်ဆိုတော့အဲ့ဒီစိတ်ကိုကြတော့နော်ဘယ်လိုပြောလဲဆို Mind of Christ လို့ပြောတဲ့အတွက်ခရစ်တော်ရဲ့အတိညာဏ်ခရစ်တော်ရဲ့စဉ်းစားခြင်းကိုငါတို့ခံရကြတယ်လို့တမန်တော်ပေါလုပြောတာဖြစ်တယ်နော်တခါတလေကျွန်တော်တို့ရဲ့အတိညာဏ်ကိုလေကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့တော့တချို့တရားဟောဆရာတွေဆိုရင်ကိုယ့်ရဲ့အတိညာဏ်မှာเนาะခရစ်တော်လုံးဝယောနောပေါင်းစီခြင်းမရှိဘူးเนาะကိုယ့်ရဲ့အတိညာဏ်မှာလူတွေကြိုက်အောင်တရားဘယ်လိုဟောရမလဲကိုယ့်ရဲ့အထဲမှာညံမှာဟာတာတွေကိုလိုက်ပြီးတော့စဉ်းစားပြီးတော့ငါဒီလိုဟောရင်တော့လူတွေကြိုက်မယ်ငါဒီလိုဟောရင်တော့เนาะလူတွေကိုဆွဲဆောင်မယ်စသည်ဖြင့်ကိုယ့်ရဲ့အတိညာဏ်ထဲမှာခရစ်တော်ယောနောခြင်းမခံဘဲနဲ့နော်မိမိရဲ့အတိညာဏ်ကိုမိမိရဲ့ဉာဏ်ဉာဏ်နဲ့ပဲနော်ခရစ်တော်ကိုဟောပြောနေတာတရားဟောနေတာနော်ဒါကြောင့်မလို့အရေးကြီးတာကခရစ်တော်ကိုကျွန်တော်တို့ပြောနေတာထက်ခ
คริสต์ตัวอาจารย์กูพูดนี่ละแท้ยันนี่คริสต์ตัวกูจะโน้ตุยแต่จ้าจะโน้ตุยสิ่งนั้นลงเทมาอภิเอวายุลาพูดอย่างตัวยิ่งที่เดียดแต่มาสิ่งนั้นลงพูดนะเจ้าในเชิงสุดเลยอยากกูจะโน้ตุยเล็ดด้วยขันซามาสิ่งเกิดในเชิงสุดเลยอยากเล็ดด้วยขันซามาจะได้ไหมสุดละจะโน้ตุยอัติญาจะโน้ตุยสินซาเช่นเดียมาคริสต์ตัวอัติญาคริสต์ตัวสินซาเช่นเราวิญญาณเนี่ยพิวาลาพูดอย่างตัวรู้เลยแต่ส่วนเป็นรูปพิวาลาในมันเลยจะโน้ตุยอัติญาเช่นมาคริสต์ตัววิญญาณเราเป็นรูปพิวาลามันเลยจะโน้ตุยอัติญาเนาะจะโน้ตุยอัติญากูจะโน้รู้กาวิญญาณเพลเลอรู้เจอเรื่องสกาวิญญาณเนี่ยได้ยัดทิ้งชมูอ้อมเทมาชีเนปูอย่างตัวพิเศษวิญญาณเทมาตะเคียนพิยาเยวิญญาณเราชีรอเนาะจะโน้ตุยอัติญาเทมาตูฮาเยาวินพิวาเราซีซินลามาพิเศษเราตาจอมรู้ยันนี่จะโน้รู้ยัดแต่ตาเทมาเราอี้จีเลยสิ่งเกิดเช่นลูกโยเรคามาปัตมาจะเอาไปกันนาติดติดคู่กันจะโน้ตุยอติญญ์จะโน้ตุยสันซาเช่นเราจะโน้ตุยไม้สุดแล้วตัวนี้ได้ยากูยิ่งอุศกฤตโตยทิ้งชูเช่นฤตโตยวิญญาณโตยเปลววิญญาณเช่นขันยูปุยันเป็นรูเรสุดแล้วกูยิ่งอุศน่าเลยพูดรูเรเราตาจอมรู้จะโน้ตุยอติญญ์เทมาเราตะเคียนพยากูจะโน้รู้ขึ้นปีไรด่านเนี่ยดีอติญญ์ก็ตะเคียนฤตโตวิญญาณเสนซาลุยาตัวเรสุยินจะโน้รู้ยังขันซามุเนี่ยจะโน้รู้อัลลูสันดากะเสตไตเวนเรายาวละเลยปัจจัยเหล่านั้นจะโน้เปลี่ยนเลยยอมมาขันจิเซนเนี่ยมาเราจะโน้ตุยอติญญ์ renewing of your mind ลูกเปลี่ยนจะโน้ตุยอติญญ์กูอติพิจิตรชิงขันเนี่ยขามาสิ่งไปสัญญาตะคุลงสิ่งนั้นลงปงระดับจังเลยที่ยาวตัวเลยลูกเปลี่ยนตัวเจ้าพิจิตรเราได้เจ้ามือจะโน้รู้หาจะโน้รู้ยังอติญญ์เทมาตะเคียนพญาวิญญาณเพ่กูจะโน้รู้มาตีกว่าตะเคียนพญาเส้นซาลูกเมียเปลี่ยนลูกเมียเนี่ยขามาจะโน้ตุยอติญญ์กูจะโน้ตุกูได้จะโน้ตุเส้นซาเนี่ยอย่างเนาะจะโน้อันยันตะป่าลงงาเปลี่ยนวิบลูติยาวขาแต่ยักกูอัตุยเป้าหน้าต้องตุยเลยเส้นซาอะไรเส้นซาตุยตัวละหน้าต้องเส้นซาสายหน้าต้องเส้นซาเนี่ยเท่ามาเนาะคริสต์ก็เนาะเป็นหน้าต้องป่าเลยเป็นหน้าท้องป่าเลยสุดาเนาะเปลี่ยววิบจีว่าจีเลยสุดาเลยไอ้ที่อันยากคริสต์ยักเปลี่ยววิบจีว่าจีกูยักเส้นซาตุยตัวละดีหน้าต้องเท่ามาคริสต์ยักเปลี่ยววิบจีว่าเส้นซาจีมียาวหลามาเว้ยดีสิ่งนั้นลงหาอาทิตย์ตรงนั้นจะเอาในชิ้นสีดำมาคิดเองเนาะถ้าจะไม่รู้เนาะจะโน้รู้ก็ไอ้ที่ไอ้ยาลงมาดินต้องมันกูที่เอาเทวสินซานี่ละกูที่เอาเทวสินซานี่ไอ้ละฮะมีอติญญากูไปสู้นี่เลยเนาะนาขันชิ้นลงมาไม่ใช่เลยอาทิตย์จ้าลูกขอเลยก้าวมาเลยลูกขอเลยไอ้เราเลยเนาะไอ้เรากูเนาะจันทร์ก็ลู่ห้องเนาะจัตติห้องตายไปสินซานี่เลยอาทิตย์จ้าลูกขอถ้าจะไม่รู้จะโน้รู้ห้องเนี่ยอติญญาดิไซฮองไซปုံเนี่ยပဲကျွန်တော်တို့အသက်ရှင်နေတဲ့ယူခရစ်တော်ရဲ့ဝိညာဉ်ကိုကျွန်တော်တို့ကလောင်အင်ထဲမှာထည့်တာနဲ့တူတူပဲဒီကျွန်တော်တို့စိတ်ဟောင်းစိတ်ပုတ်အတိုင်းပဲကျွန်တော်တို့ကဆက်ပြီးတော့ဒီစဉ်းစားနေတဲ့အသုံးပြုနေတယ်ဆိုရင်เนาะယနေ့ကျွန်တော်တို့ရဲ့အသက်တာဟာစိတ်ရက်ကယ်တင်ခြင်းရမှာမဟုတ်အခြေအနေကြည့်ရင်စိတ်ကကြနေမှာဖြစ်တယ်ကဘာတည်င်းကိုကြည့်ကြနေမှာပဲမြန်မာနိုင်ငံတည်င်းကိုကြည့်စိတ်ကြနေမှာပဲဖြစ်တယ်อาเสียเตะไล่จ่าไล่เตะไล่จ่าไล่ขึ้นเนี่ยอากูซีนูสินซายใส่ตาจ่านี่มาขึ้นเนี่ยอาโหมาเปลี่ยนเปาะตัวให้เปลี่ยนเตะตัวเตะไล่จ่าไล่ขึ้นนี่มาขึ้นเนี่ยเอ้าเสียเกิดในชิ้นไม่ยาได้ลักษณะขึ้นเนี่ยอาเสียเกิดในชิ้นยาได้ลักษณะสว่า rest นอนรู้ว่าญีวุชันดาญีเตชันดาขึ้นเนี่ยมีมีอติญญ์วุญญ์ในกี่แก่เฉยมาคริสต์ตัวเยสินซาชิ้นขึ้นละได้อคามาญีวุชันดาขึ้นละชิ้นขึ้นเนี่ยအေးမင်းဒါကြောင့်မလို့ကျွန်တော်တို့ရဲ့စဉ်စားတွေးခေါ်ခြင်းကိုကျွန်တော်တို့ကခရစ်တော်ရဲ့စဉ်စားခြင်းဖြစ်လာဖို့ခရစ်တော်ပျော်ဝင်လာဖို့ကျွန်တော်တို့ရဲ့စဉ်စားတွေးခေါ်ခြင်းကိုကျွန်တော်တို့ကစွပစ်လိုက်ရတယ်ကားတိုင်းပေါ်မှာတင်လိုက်ရတော့ဒါဆိုရင်ကျွန်တော်ရဲ့เนาะဇာတိအတိညာကနေခရစ်တော်ရဲ့အတိညာထဲမှာเนาะပုံရံပြောင်းလဲခြင်းเนาะရှိလာမှာဖြစ်တယ်ဆိုတာကိုတွေ့ရတယ်เนาะနောက်တစ်ခုကျတော့ကျွန်တော်တို့အတိညာပြီးလို့ရှိရင်ကျွန်တော်စိတ်ထဲမှာရှိတဲ့အကန့်တစ်ခုကခံစားမှုနဲ့အလိုဆန္ဒဖြစ်တယ်ကျွန်တော်ပုံမထိုးတော့ပုံထိုးရင်ကျွန်တော်ရုပ်မမြင်ရတော့ဆိုတော့အသိအစင်မပြေလို့အာမင်ဆိုတော့ကျွန်တော်တို့မြင်ရောက်လိုက်ရအောင်ခရိယံတက်တာလို့ပြောရည်ဒီဝိညာဉ်စိတ်ခန္ဓာဆိုတဲ့အဝါလုံးတုံးလုံးပဲပြောလူပုဂ္ဂိုလ်တုံးကူပဲပြောနော်ဟိုကနာဝါလုံးတုံးဆင့်ပဲပြောပေါ့နော်အဲ့ဒါကိုမြင်ရောက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့နော်တွားရအောင်အာမင်ဆိုတော့အဲ့ဒီမှာစိတ်ထဲမှာအတိညာကခရစ်တော်ရဲ့အတိညာခရစ်တော်ရဲ့စဉ်းစားခြင်းเนาะဖြစ်လာခရစ်တော်ရဲ့တွေးတောခြင်းဖြစ်လာတဲ့အခါမှာเนาะကျွန်တော်တို့ရဲ့ခံစားမှုနဲ့အလိုဆန္ဒလည်းဆက်ပြီးတော့
เนาะติดจองเลยล่ะผู้ชี้เนาะดาเจ้ามุลคันซ้ำมุลย้อยเองเนาะอีกทีป้าจะเนาะย้อยแค่ได้ชิดดามงนาเนาะไอ้ด่าดีชี้เลยสุดละเอเมนสุดละเนาะชิดเช่นเนาะคันซ้ำมุลย้อยเองยินส่งเนาะลามะไอ้ยากาชิดเตะไอ้ยาพิเตะไอ้ร้อเนาะชิดเตะลุย้อยเองจะโนดูเยไอ้ดิชิดเช่นกับเบย์ยินมีกาเลสว่าที่ปุ่นเลยมิมิเยชิดเช่นกันละแต่มาโมยเนาะคริสต์เย่ชิดเช่นละเนาะยินมีกูเลยคริสต์เย่ยินมีละสุราเลยเนาะจันโอรุปยันบีรอเนาะยินผู้ยังจบชิดเลยเอเมนสุรอเนาะยันนี่เนาะชาติปกติเย่ชิดเช่นมิจ่าเนวุ่นยี่สัญญาเนสัญญาชิดเช่นมิจ่าเนาะอิมตันมากว่าชาลาชิดเลยดาเจ้ามือดีมาชี้ได้คำแต่คู่ดีต่อเนาะองค์เดินพยองเล่ไหนเด้นอนนีลังกาเนาะจโนรุเยสิกเทมาอัตตาชิเยเนาะสิกเทมาอัตตาชิเยด้วยดีอัตตาโกญิ้นเปผู้เวဖြစ်တယ်ญิ้นเปချင်းကကားတိုင်းထမ်းဖို့ရန်အတွက်ပဲဖြစ်တယ်ဒါဆိုကျွန်တော်တို့မှာကြည့်ရအောင်เนาะอัตตาဟာစိတ်เทมาရှိတယ်ဆိုတာကျွန်တော်တို့ဘယ်လိုသိနိုင်လဲလို့ပြောရင်เนาะကျွန်တော်တို့เนาะစိတ်เทมาอัตตาဘယ်လိုဖြစ်သွားလဲလို့ကျွန်တော်တို့ပြောနိုင်လဲဆိုရင်เนาะចန်းစာเทมาကြည့်ရင်เนาะလူဟာဤစัจ java လောက်ကိုအကျွေးမဲ့အစိုးရ၍เนาะမိမိတဲ့ဝိညာဉ်ရှုံးနေအပေကျေးဇူးရှိတနည်းလို့เนาะအာယူရတန်ကျမ်းထဲမှာပြောပြီးမဲ့ recovery ကျမ်းထဲမှာတော့လူဟာဤစัจ java လောက်ကိုကျွေးမဲ့ဆိုးရပေမဲ့မိမိရဲ့စိတ်အသက်ကိုရှုံးရင်ပဲအကျေးဇူးရှိတယ်လေเนาะအဓိပ္ပာယ်ကဒီစိတ်နဲ့အတ္တဟာเนาะတလုံးတစ်ခုထဲတစ်စိတ်ထဲဖြစ်နေတယ်เนาะဒါကြောင့်မလို့မိမိရဲ့အတ္တကိုညင်းပယ်တယ်လို့ပြောရင်မိမိရဲ့စိတ်မှာဖြစ်တဲ့အတိညာခံစားမှုနဲ့နော်အလိုဆန္ဒကိုညင်းပယ်ခြင်းပဲဖြစ်တယ်။ဒါကြောင့်မိမိရဲ့စိတ်ပိုင်းပုံတံပြောင်းလဲလို့ရဲဆိုရင်နော်မိမိရဲ့ဇာတိနော်အတိညာမိမိရဲ့ဇာတိခံစားနေတဲ့အရာမိမိရဲ့ဇာတိအလိုဆန္ဒကိုညင်းပယ်ရမှာဖြစ်တယ်။ဒါကြောင့်မလို့ဒီဇာတိလူဟောင်းစိတ်နော်ဒီအတ္တအားလုံးကိုကားတိုင်းပေါ်အတိခံပြီးပြီဆိုတာကိုကျွန်တော်တို့ကဝတ်ခံအတိမပြုံုံပဲဖြစ်တယ်ဘာကြောက်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်တွားပြီးတော့ကားတိုင်းပေါ်တက်ထမ်းပြီးတော့တင်စရာလည်းမလိုဘူးလိုခဲ့တဲ့နေပေါင်းတော့တခင်ခရစ်တော်လဲဝါကားတိုင်းမှာအတိခံကလေးကငါဟာအဲ့ဒီထဲမှာပါပြီးသားဖြစ်တယ်အတ္တဟာအဲ့ဒီမှာပါပြီးသားဖြစ်တယ်เนาะစိတ်နဲ့ဆိုင်တဲ့အရာမိမိရဲ့အတိညာတွေးခေါ်အာခံစားမှုเนาะချစ်ချင်းမုန်းချင်းအလုံးလိုဆန္ဒအလုံးအဲ့ဒီထဲမှာအတိခံပြီးတော့เนาะဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်เนาะဒါကြောင့်မလို့ကျွန်တော်တို့เนาะကျွန်တော်တို့ဥပမာမိမိရဲ့စိတ်ခံစားချက်မှုထဲကနေကျွန်တော်တို့တယောက်ကိုချစ်တော့မယ်ဆိုရင်ကျွန်တော်တို့ပြတ်ဆန်းစစ်ဖို့လိုတယ်ဒါကဇာတိချစ်ခြင်းမေတ္တာလားဒါမှမဟုတ်ခရစ်တော်ရဲ့မေတ္တာအစင်မှန်လားเนาะမိမိရဲ့ဇာတိချစ်ခြင်းမေတ္တာကိုကျွန်တော်တို့ကလက်ဝါးကားတိုင်းပေါ်မှာအရင်သင်ပြီးတော့ဆန်းစစ်ရမှာဖြစ်တယ်ဒါမှမဟုတ်ရင်တော့เนาะယက်ဆိုတဲ့စကားလုံးယက်တန်းကနေယက်ဖို့ရံအတွက်ဖြစ်တယ်ဥပမာအတခါတလေတချို့เนาะတချို့ကျွန်တော်တို့ညီကိုထဲမှာပြောပြောเนาะတချို့ကျွန်တော်တို့ရဲ့မိတ်ဆွေထဲမှာပြောပြောเนาะစကားပြောရင် break ပေါက်နေတာသူ့ရဲ့အတိညာဏ်ကအရင်အလုံးတက်ကြွနေတာเนาะဆိုတော့ဘုံမို့ဒုက္ခပဲAmen, Amen, Amen. ဆိုတော့เนาะကျွန်တော်တို့တခါတလေလေเนาะကျွန်တော်စကားပြောတဲ့အခါမှာကျွန်တော်တို့ရဲ့အတိညာဏ်ကအရင်တက်ကြွပြီးတော့လေเนาะကျွန်တော်တို့ရဲ့အတိညာဏ်ကိုအလွန်ကျွံကျွန်တော်တို့အသုံးပြုတယ်เนาะလူတွေကကျွန်တော်တို့ဖက်ကိုပါလာဖို့เนาะကျွန်တော်တို့ရဲ့အတိညာဏ်ကိုကျွန်တော်တို့ကအတိခံဖို့ရန်တက်ဖြစ်တယ်เนาะကျွန်တော်တို့ရက်တန်းကနေရက်ဖို့ဖြစ်တယ်အဲ့တော့เนาะကျွန်တော်တို့ရဲ့ဇာတိပဂတိကိုကျွန်တော်တို့ကတည်စေခြင်းဆိုတာကเนาะသူ့ရဲ့အကျိုးရလတ်ကပါလဲဆိုရင်เนาะရှင်ပြန်ထမြောက်ခြင်းဖြစ်တယ်เนาะဒါဆိုရင်ဒီအရာကဘုဒ္ဓအတွက်ပဲလဲဆိုရင်အတိမွေးဖွာခံရတဲ့သူအတွက်ပဲဖြစ်တယ်မယုံကြည်သူအတွက်မပါဘူးเนาะဆိုတော့မယုံကြည်သူကတော့သူသ
ูดีสกากูอายาพยาวันตาชิลันซาพยอบิเมตูยาไลบิเมตูอัตเทกันเนคริตโตเยสกามาทเวลาวชิมจะทำยาชิมมาทเวลาวแต่จอมรู้ว่าชิมันนี่สุรินีกูเจ้ากับบาพยอเลสรอยงจิตูลูกพยอเย็นเนาะไม่ยงจิตูส่วนเนาะอุบมาเลยตัวอุบมาทุกปีเลยดิมีเท่ามาเนาะเตะกูตัวพี่รอมยงนันไลเย็นเนาะตอนนี้นั่นใจเลยบาตีนมาทเวลาวบาพี่มาทเวลาวมาหอบูเลยโจสเปอร์เซมิวสิกูเรามีเทมาเงี้ยนั่นไล่มาสุยเนาะแต่ละนั่นละป้านับป้าสุยเป็นเป้าหลามาพิจารณาสุยเนาะยินดีไม่ยงจีดูแยแต่จ่าเตะหรือเวกูนะเตะกูมีเทมาต้องเงี้ยเป็นบามาจูยันละมาไม่ทลายโจสเปอร์เซมิวสิกายงจีดูแต่จ่าพิจารณาจันโนรุหามีมาเงี้ยนั่นไล่ด่านเนี่ยเป็นเป้าหัวเป้าหลาอดีตเวก้าจันโนรุก้าเราจะนรู้ยังติญญาจะนรู้เส้นสายเชิงกุยัดอันเนี้ยบดีกว่าเป่าลำเลยสุคริตโตยังเชื่อมจากทำยาเชิงติญญาเป่าลำจะนรู้ยังชิดเชื่อมจากกูจะนรู้ตัวยาไรจากเนี้ยเชื่อมจากทำยาเชิงเนี้ยใส่เนี้ยคริตโตยังชิดเชื่อมจากกันชิดเชื่อมจะนรู้ยังแต่ตามาพิจารณาแต่ไม่ยงจิตตัวยังแต่จากกันอุ้มมาดีสกากูตัวมาเปลี่ยนไรตัวสกาเปลี่ยนในเราตัวยาไรไปไหมคริตโตยังเปลี่ยนเชิงเชื่อมจากทำยาเชิงกูช่วยเรามาหมดยงจิตตัวแต่ตาจารอคุณจะนรู้ยังนู่นกันเนี้ยเราจะน้อยยังยังกันเลยว่าจะน้อยเปลี่ยนเลยอยากกูยัดลูกวิญญาณดอกกับเปลี่ยนวิจารณ์ยังไงเราจะน้อยเทกันเลยทั้งหลายไม่อยากกับเชื่อมจะทำยาเชื่อในสายเนี่ยเนาะไอ้ดีอยากเราทั้งหลายมาพิจารณาไอ้ดีอยากกับเส้นมันดอกปูดันจังเลยเชื่อมพิจารณาเราจะมุ่งจะน้อยอยากจะจับเทมาเราดีขันซ้ำมุเราดีขันซ้ำมุกเลยเราจะน้อยเล็ดด้วยเราจะจับเทมาคริสต์ตัวเย่ขันซามุนอสเซย์เกิดเช่นวันนี้พี่เต้ดีคริสต์ตัวเย่นอขันซามุเทมาชีลาบุพี่เต้สุดละกันนี่นอจโนรุเย่นอลูซันดานอจโนรุเย่ลูซันดากุจิเย่นอจโนรุเย่ลูซันดากาเล่ตะคาเดลีนอจโนรุจโนรุกาจโนรุเย่สุ่มพิจารณาเช็คก้าวหน้าเรื่อยๆนอสุดละจโนรุกาอัตเตกุยาชิทาวีเนาะไอ้นี่อัตตกูเนาะจนเราก็บาอาภิจนเราရှင်လို့ရလဲလို့ပြောရင်ကားတိုင်းအဖြစ်မဲ့ကျွန်တော်တို့ရှင်လို့ရကားတိုင်းမှာလမ်းလျှောက်ကားတိုင်းလမ်းကိုလျှောက်လမ်းချင်းเนาะခရိယာတက်တာလို့ပြောရင်ကားတိုင်းလမ်းကိုလျှောက်လမ်းချင်းဖြစ်တဲ့အတွက်เนาะကားတိုင်းလမ်းကိုလျှောက်လမ်းချင်းကိုတင်ယူဖို့လိုတယ်ဘယ်လိုတင်ယူမလဲနေ့ရက်စဉ်တိုင်းအတ္တအချင်းမှာကျွန်တော်တို့ကเนาะအဲ့ဒီကားတိုင်းပေါ်မှာကျွန်တို့ရဲ့လှုပ်ဆောင်ချက်ကိုငင်းပယ်မြုပ်နှံလိုက်ဖို့ပဲဖြစ်တယ်နော်ဟုတ်ကနာကယက်တန်ကယက်ပါဆိုတဲ့စကားကိုကျွန်တော်တို့လက်တွေ့သင်ယူဖို့ပဲဖြစ်တယ်။နော်ဒါကြောင့်မလို့ယက်ဆိုတာကကျွန်တို့ကိုယ်ကိုကျွန်တို့တည်စင်ခြင်းဖြစ်တယ်။ယက်ဆိုတာကျွန်တော်တို့ပြောရတာလွယ်ပြီမဲ့တဲ့နော်။လက်တွေ့ဘဝမှာကျွန်တော်တို့ဖြတ်တန်းဖို့အင်မတန်မခက်ခဲ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အတ္တအแทမှာနော်ခရစ်တော်ရဲ့စဉ်းစားခြင်းခရစ်တော်ရဲ့အလိုဆန္ဒနော်ခရစ်တော်ရဲ့ခံစားခြင်းချစ်ခြင်းဖြစ်လာဖို့အတွက်ကကျေးဇူးတော်ကိုပဲကျွန်တော်တို့ကအဓိကလိုအပ်တယ်ကျွန်တော်တို့ဘလို့ပဲကြိုးစားအကျင့်ကြံပြီးတော့လှုပ်ဆောင်နေလင့်ကစားတော့မဖြစ်လာနိုင်ဘူးကျွန်တော်တို့ရဲ့အတ္တတည်းမှာလေလှုပ်နေပြီးပဲဖြစ်လာမှာဖြစ်တယ်ဒါကြောင့်မလို့เนาะလူ၃မျိုး၃စားရှိတယ်เนาะစိတ်ကနေထိန်းချုပ်ခံရတဲ့လူเนาะလူကเนาะအဓိကစိတ်ကထိန်းချုပ်ထားတဲ့အတွက်ကြောင့်เนาะလူ၃မျိုး၃စားရှိတယ်တချို့လူကြတော့ဗာလဲဆိုအသွေးသမားဖြစ်တယ်သူ့ရဲ့เนาะအတိညာဉ်ကိုအလုံးဦးစားပေးလုံးတယ်ပေါ့เนาะသူ့ရဲ့အတိညာဉ်ကိုအလုံးဦးစားပေးလုံးတယ်စကားလည်းတိတ်မပြောတော့အဲ့လိုလူကတော့အသွေးသမားဖြစ်တယ်။တော့သူတွေးတဲ့အရာကသူနိုင်ငံရေးကိုအဓိကထားပြီးတော့တွေးတာဖြစ်နိုင်တယ်။တော့သူလူမျိုးရေးကိုအဓိကတွေးတာဖြစ်နိုင်တယ်။ဒါပေမဲ့အသွေးသမားတချို့ရှိတယ်စကားလုံးဝမပြောဘဲနဲ့ညီ။တချို့လူတွေကြတော့တော့ဟုတ်ကနာကစိတ်ရဲ့အပိုင်းကဏ္ဍဖြစ်တဲ့ခံစားမှုတော့ခံစားမှုလွန်ကဲလွန်တယ်။ပေါက်ကွဲတာလည်းလွန်ကွဲတယ်။တော့ဟို over ဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။အော်ချက်ချင်းဆိုရင်အော်ချက်ချင်းပဲပောက်ကွဲတာလွန်တော့လွန်တယ်လေနော်အဲ့ဒီလိုမျိုးခံစားမှုညစ်မလွန်တဲ့လူတော့ရှိတယ်နောက်ထပ်နံပါတ်3တမျိုးကြတော့အလွန်ပြင်းထန်တဲ့အလိုဆန္ဒရှိတဲ့သူရှိတယ်အဲ့တော့အလွန်ပြင်းထန်တဲ့အလိုဆန္ဒရှိတဲ့သူဆိုတာကနော်အာယနေ့အာခံယူချက်ပြင်းတယ်လေနော်ယုံကြည်ချက်လည်းပြင်းတယ်ခံယူချက်လည်းပြင်းတယ်အော်ဒီအရာမှဒီအရာပဲ။နောက်တခြားအရာဆိုရင်နော်လုံးဝနော်အဲ့ဒီလိုဟိုလူပုဂ္ဂိုလ်၃မျိုး၃စားရှိတယ်။လောကမှာလေ။ဆိုတော့ဒီအရာတွေနော်ခရစ်တော်ကိုသူလက်ဒီလူတွေ၃မျိုး၃စားလက်ခံပြီးတဲ့အခါမှာကျွန်တော်တို့
จนเราเลยดีตรงยูตรงซาเทมาตรงยูรอปานี่เลยไหมสรุปจนเราก็ดีปงซาตันเวชินีเราพยายามมันนิ่มอยู่ไอ้รอจนเรากูนอนดีอุมาตุยธรรมะสุเลมิมิยังกูลงอุซาปีตัดเดลูส่วนเลยเนาะสิ่งเกิดเช่นเนาะไอ้ที่อันนี้บอกว่ากันเนี่ยลุ่มยาวกูยังจะพยายามลุชีเนาะแต่เจ้ามุลพยายามกันไอ้ที่อายากูสิ่งเกิดเช่นกูปีบุเนาะบางกูปีไรเลยสุราสิ่งเดียวข้ากูตุยจงขันซาจีสิ่งเดียวข้าลุกย้อนอภิญญ์ไปเนี่ยสายเนี่ยสิ่งเดียวข้าพี่เด็กอภิญญ์ไปเนี่ยสายเนี่ยสิ่งเดียวข้าอุมาตุยธรรมะอติญญาอารมณ์มีอุซาปีวิโรอัตเชนเนี่ยดูส่วนใหญ่ไอ้ที่อตุยเนี่ยสายเนี่ยสิ่งเดียวข้ากูตุยยามาพี่เด็กปูน่าขันซามุอายะอารมณ์ยินทันลงเนี่ยเนาะปอกเวรายามยันลงเนี่ยดูส่วนใหญ่เนาะไอ้ที่ปอกเวรามยันเนี่ยดูเนี่ยพี่อากาปีตุยมาพี่เด็กเนาะอุมาคันอยู่เช่ไอ้ยามยินทันเนี่ยดูอัตเชนเนี่ยดูเลยเนาะไอ้ที่คันอยู่เช่ไอ้ยามทุกแท้คันอยู่เช่อารมณ์ยินทันเนี่ยดูเนี่ยพี่อากาปีตุยมาพี่เด็กเนาะไอ้ดุขสิ่งเยกูตุยจงขันซายามาตุยเสกะฮุกุนากะตุยเสกะจูเปจิมาลาเนาะไอ้ราโกยัตตังกายะสิชินหัวน่ะပြောတယ်အရာပဲဖြစ်တယ်เนาะအဲ့ဒါမှပဲเนาะသူသူထက်เนาะအဲ့ဒုက္ခဆင်းရဲတွေ့ကြုံတဲ့အခါမှပဲသူရက်မှပဲเนาะတခင်ဖျားကသူသူကနေပြီးတော့အနိုင်ယူလာမှဖြစ်တယ်အကြောင်းမလို့နစ်ကော46မှာပါပြောလဲငါတို့ရဲ့အပြင်လူကဖောက်ပြန်ပျက်စီးခြင်းတို့ရောက်တယ်ဒါပေမဲ့အသွင်းလူကတနေ့ထက်တနေ့အသိပြုပြင်ခြင်းကိုခံရတယ်เนาะတနေ့ထက်တနေ့ကျွန်တော်တို့စိတ်ညစ်စရာတွေအများကြီးကြုံတွေ့လာဖို့ရှိတယ်အဲ့ဒါကကျွန်တော်တို့ကိုမလုပ်ပြီးနေလဲတခင်ဖရာကကျွန်တော်တို့ကိုပြီးတွေ့နေတယ်။ဘာလို့ဖို့လဲစိတ်ကဲတင်ချင်းကိုပြေးဖို့ညာအတွက်ဖြစ်တယ်။ကျွန်တော်တို့သွေးနေတဲ့အရာကိုယက်ကျွန်တော်တို့ခံစားလုံးနေတဲ့အရာတို့ချစ်နေတဲ့အရာကိုယက်ကျွန်တော်တို့ဆန္ဒပြင်းပြနေတဲ့ခံယူချက်တွေကိုယက်ဒါမှပဲရှင်ပြန်ထမြောက်ခြင်းနဲ့ဆိုင်တဲ့တခင်ရဲ့စင်စားခြင်းတခင်ရဲ့ချစ်ခြင်းခံစားမှုတခင်ရဲ့အလိုဆန္ဒเนาะအဲ့ဒီအရာเนาะကိုယ့်ရဲ့အထဲမှာပျော်ဝင်ပြည့်ဝလာအဲ့ဒီရှင်ပြန်ထမြောက်ခြင်းတကူခံစားလာရမှာဖြစ်တယ်။အဲ့ဒါကြောင့်မလို့နော်ကျွန်တော်တို့ရဲ့အတ္တအแทမှာခရစ်တော်ရဲ့အကြောင်းကိုပြောဆိုနေခြင်းတဲ့ခရစ်တော်ကိုကျွန်တော်တို့ရဲ့အแทမှာယူဆောင်ခြင်းကအဓိကဖြစ်တယ်နော်ခရစ်တော်ရဲ့ပြည့်ဝခြင်းနော်ပုံတရံနော်ကျွန်တော်တို့ရဲ့အတ္တအแทမှာပျော်ဝင်ပြည့်ဝနေမှာကျွန်တော်တို့နဲ့ထိတွေ့တဲ့လူကနော်တကယ်ခရစ်တော်ရဲ့မေတ္တာကိုခံစားရတာလားဒါမှမဟုတ်ကျွန်တော်ရဲ့မူရင်းမေတ္တာကိုခံစားရတာလားနော်ခရစ်တော်ရဲ့ချစ်ချင်းကိုခံစားရတာလားဒါမှမဟုတ်ကျွန်တော်ရဲ့အာဒမကနေဆွဲပါလာတဲ့ကျွန်တော်ရဲ့ဇာတိရဲ့ချစ်ချင်းခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်နဲ့ထိတွေ့တဲ့လူခံစားရတာဒါမှမဟုတ်ကျွန်တော်ရဲ့ပင်ကိုကောင်းခြင်းတွေကိုသူခံစားရတာလားဆိုတာလေတော့ကျွန်တော်တို့အဲ့ဒါကိုပြန်ပြီးတော့ဆန်းစစ်ဖို့ညာအတွက်ဖြစ်တယ်နော်ခရစ်တော်ရဲ့စဉ်းစားခြင်းတွေးခေါ်ခြင်းချစ်ချင်းရွေးချယ်ခြင်းနော်ကျွန်တို့ရဲ့စဉ်းစားခြင်းထဲမှာကျွန်တို့ရဲ့အလိုဆန္ဒကျွန်တို့ရဲ့အသိဉာဏ်ထဲမှာနော်ခရစ်တော်ပဲဖြစ်လာဖို့ညာအတွက်ဖြစ်တယ်။နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အတ္တအဲ့လိုဖြစ်ဖို့ကျွန်တော်ကြိုးစားစရာမလို့ဥမာကားသစီးရနေရတဲ့ကျွန်တော်တို့ကားကိုဒီတိုင်းပဲလိုက်တုံးတယ်လို့မဖြစ်ဘူး။ကားထဲမှာစီပါပြီးသားဖြစ်တယ်။အဲ့ဒီစီနဲ့ကျွန်တော်တို့မောင်းမြင်နော်အဲ့ဒီကားရဲ့စက်တကူနော်စီရှိတယ်။ကျွန်တော်တို့ရဲ့အထက်မှာလည်းဝိညာဉ်တော်တကူစီရှိတယ်။အဲ့ဒီစီနဲ့ပဲမောင်းနေဖို့ညာအတွက်ဖြစ်တယ်။နော်ကျွန်တော်တို့ကားနဲ့တွားပြီးတော့နော်လိုက်တုံးစရာလည်းမလို့မဆိုင်ကတည်းကရှိတယ်လိုက်သွင်းနေခီးမရအထဲမှာစီရှိတယ်노ပြီးတော့မောင်းလိုက်ရုံပဲဖြစ်တယ်เนาะဒါကြောင့်မလို့ကျွန်ုပ်တို့ရဲ့စိတ်ထဲခရစ်တော်ရဲ့စိတ်ဖြစ်သွားဖို့လိုတယ်เนาะညီကိုတယောက်ကဗာတက်တိခံလဲဆိုလင်မြဆုံတဲ့တွဲရှိတယ်တဲ့သူ့ရဲ့မယားကသူ့ခင်မုန်းအရန်ချစ်တော့သူ့ရဲ့စိတ်တိုင်းမရှင်ဘူးတဲ့သူ့ရဲ့အိမ်ခန်းထဲမှာထားထားတယ်ပန်းဦးကိုဘာလို့ဒီနေရာမှာထားလဲအဲ့ဒါငါရဲ့ခင်မုန်းရဲ့အလိုဖြစ်တယ်ဟာဟိုနေရာမှာเนาะအပစ္စည်းကိုဘာလို့ဒီနေရာမှာထားလဲ။ကျမရဲ့အလိုကတော့အဲ့ဒီမှာမကြိုက်ရမယ်။ကျမခင်ဗျားရဲ့အလိုနော်။ဆိုတော့မိမိရဲ့စိတ်အလိုတိုင်းမရှင်မနဲ့ခင်ဗျားရဲ့စိတ်နဲ့ရှင်တဲ့မယားတွေရှိတယ်။တချို့ခင်ဗျားကြတော့လေမိမိရဲ့မယားရဲ့အလိုနဲ့ရှင်တဲ့လူတွေရှိတယ်။နော်။အဲ့တော့သခင်ယေရှုကိုယ်တိုင်ဒီလောကမှာအသက်ရှင်တော့ကသူ့ရဲ့စိတ်အလိုအတိုင်းမရှင်ဘူး။ခမည်းတော်ရဲ့စိတ်အလိုတိုင်းပဲသူရှင်တယ်။33နှစ်ခွဲလုံးလုံး။ဒါကြောင့်မလို့အခုကျွန်တော်တို့အသက်ရှင်တဲ့အခါမှာလဲကျွန်တော်တို့ရဲ့စိတ်အလိုကိုညှင်းပယ်ရစိတ်အလိုတိုင်းမဟုတ်ဘဲနဲ့ခရစ်တော်ရဲ့စိတ်အလိုတိုင်းပဲကျွန်တော်တို့ရှင်ဖွင့်ရံအတွက်ဖြစ်တယ်။နောက်ဆုံးခန္ဓာရဲ့ကယ်တင်ခြင်းပေါ့နော်အဲ့ဒါတော့စိတ်ရဲ့ကယ်တင်ခြင်းဖြစ်တယ်။နောက်ဆုံးခန္ဓာရဲ့ကယ်တင်ခြင်းကိုကျွန်တော်ပြောပြီးကျွန်တော်ဆုံးဖြတ်မှာဖြစ်ပါတယ်။ဒီခန္ဓာကတည်ခြင်းရဲ့တကူအောက်မှာရှိနေသေးတယ်။ဒီခန္ဓာကအိုနာတည်သေးတယ်။နောက်ဒါကြောင့်မလို့
ยอมมาเทมาบอกเลยสุดตีตัดเตตินดูยากูขานากูเป็นเช่นสิเลยตีตัดเตกูขานากูจะเข็นพยาก้าเช่นสิทีเนี่ยเอเมนสุดละยินดีตีตัดเตกูขานาเทมาพี่ว่าเรื่องนู้นเกิดที่เชียงพูยังเป็นรูเลยน้อไอ้กูขานาก้าอะคุกเรก้าน้อจะเข็นพยากูไรดีตุยตาเทมาดีตุยโจมยินดีเทมาอยู่เช่นสิเทมาที่ลามาเวน้อจนุตุยอัตตาเทมา glorification สุดเลยเนาะสิ่งต่างๆจะเอาในเชิงสิ่งเหล่านี้ได้แต่จะไม่รู้จะนอสอังกฤษสกุลต้องลงในสังคมที่เนี่ยนอ regeneration สุดเลยแต่ที่มุ่ยพัฒน์สุดแล้ววิญญาณนี้ได้ transformation สุดเลยปงเดินจะเอาในเชิงอาศัยมาได้ glorification สุดเลยสิ่งต่างๆบ่งโดนเนี่ยที่ว่าส่งในเนี่ยที่ส่งชิ้นสุดแล้วขนาดเทมาได้แต่จะไม่รู้ไอ้ขนาดก็คุกเรียกจะนอรู้สัตว์เป็นขันซายาชิปุยันตัวเจ็ดเดแต่ส่วนวิญญาณสิขันนะต้องไม่สลงกับเกิดเช่นพิวัสสุนิเดเกิดเช่นเนี่ยจิสุรกาลามาขันซายาเดลูเข็งคริสต์ชีสองชิ้นนาเรอคามาเราจะนอรู้จะมารู้หาลงหาเราทูคริสต์เนี่ยทูเราทูคริสต์เนี่ยตูลามาเจ็ดเดเราทูจะเข็งเนี่ยตูลาเมะเฉยบ่เนาะคริสต์จ้าลาเรอคามาเนาะไอ้ที่เชิงใจเนาะลงว่าเนาะที่ว่าส่งเงินเช่นบ่เนาะแต่แม้ไอ้ที่อายากูคุกเรียกันเนี่ยพี่รอจันโอรุเลตุยเนาะวิญญาณแต่คุเวียพี่รอวิญญาณเกิดเช่นคุเวียพี่รอจินนันนี่ละโมเบเน่ใส่เลยโอ้น่าต้องไม่สโลมาเกิดเช่นยาพี่รอขันนาเลยบ่งดอนเนี่ยพี่ส่งเนี่ยเข็นพี่ยาวเช่นชาเลขันนากูเนี่ยเสร็จเลยพี่รอวิญญาณใส่ขันนาต้องไม่ลงเนาะพี่ว่าส่งเงินเกิดเช่นขันซายาชิปุยันด้วยเนาะนกปัตโตอาพี่เนี่ยเนี่ยเราเวงาสิเสมาเร่เจสุญาจิตเสมาเร่อิเม่